ထိုင်းနိုင်ငံတောင်ပိုင်းကမ္ဘာလှည့်ခီးသွားတွေလဲပတ်တာများတဲ့ခိုးရောင်ကျွန်းမှာပြည်ထောင်နိုင်ငံသူနဲ့နိုင်ငံသားစုံတွဲကိုတတ်တာဟာမြန်မာနိုင်ငံကနေအဲ့ဒီကျွန်းမှာအလုံးလုံးနေကြတယ်မြန်မာနိုင်ငံသားကိုဝင်းစော်ထွန်းနဲ့ကိုစော်လင်းတို့ဆိုပြီးထိုင်းရဲ့တပ်ဖွဲ့ကအာမခံမပေးဘဲဖမ်းဆီးထားတာဖြစ်ပါတယ်ထိုင်းနိုင်ငံရဲ့တပ်ဖွဲ့ကမြန်မာလူငယ်နှစ်ဦးကိုလူတက်မ
ထိုင်းနိုင်ငံဆိုင်ရာမြန်မာတန်ယုံကဒီမှုအတွက်အထူးစုံစမ်းရေးကော်မတီကိုဖွဲ့စည်းပေးထားပါတယ်ဒီနေ့သတင်းစာရှင်းလင်းပွဲမှာအဲ့ဒီအဖွဲ့တွေကရှေ့နေဦးအောင်မျိုးတန်ကဆွဆွဲခံထားရတဲ့မြန်မာနိုင်ငံသားနှစ်ဦးမကျူးလွန်မှုဆိုတာကိုတွေ့ရှိရကြောင်းသူတို့လွတ်မြောက်အောင်ပြည်တွင်းပြည်ပကတတ်တွေကလာရောက်ပူးပေါင်းဖို့လိုအပ်တယ်လို့ပြောပါတယ်အင်္ဂလိပ်ဆွဆွဲခံကလေးတွေကအပြစ်က
ပြည်တွင်းပြည်ပယောင်းနေတဲ့တက်တေတွေဟာလာပူပေါင်းပြီးတော့ဒီမှုနဲ့ပတ်သက်လို့ပါဝင်စေခြင်းနဲ့ဒါမှသာလျှင်အငယ်တို့အမှုအငယ်တို့ရည်ရွယ်ချက်တွေအောင်မြင်မယ်လို့ထင်ပါတယ်မြန်မာနိုင်ငံသားနှစ်ဦးဘက်ကတက်တေအဖြစ်ထွက်ဆိုပေးနိုင်မဲ့သူတွေရှိနေပေမဲ့သူတို့လုံခြုံရေးအရထိုင်းထိုးရတဲ့မြန်မာအစိုးရကိုမယုံကြည်တာကြောင့်တက်တေမလာရဲဘူးဖြစ်နေကြတယ်လို့ဒီမှုကိုလိုက်ပါဆောင်ရ
ကျွန်တော်တို့ရဲ့အသေးတယ်သူတို့တို့တွေဟာဝေခွင့်မရဖြစ်နေတာရှိတယ်နံပါတ်၁ကသူတို့တွေဟာထိုင်းမှာနေပြီးတော့မှလောက်ကန်လောက်စားကြအောင်မှာဖြစ်တဲ့အတွက်ရေးကိုလေးကြောက်တယ်ထေးကိုလေးကြောက်တာပေါ့နော်သူအငယ်တို့လက်လက်ကြားလေးပြည်တွင်းကိုပြန်သွားတဲ့လောက်သမားတွေကိုကုညီတောင်းပြီးတော့မှဖြစ်ရမှာမျိုးဟိုအငယ်တို့နဲ့ဝမ်းဝမ်းပြီးတော့လောက်ပေါ့အဲ့ဒီခဲတာအစိုးရရဲ့ပံ့ပိုးကူညီမှုတွေ
sao nhà bê bô lúa để lúa sụp vậy? ก็จะมุลุจะรู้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 จะรู
Yakai Binerigo, Dwaya Poshi, Ludia Bare, Lame Dizimbala Nasa Tawyanima, Kora Jonga de Yayoma, Napata de Rigo, Cicero, Mapite, Ludia Bare, Amuna Patabi, Sawyer Bebo Adre, Soyane at two sons I commissioned Ni Nice when you washi nebi, Manapiama, Muda Lodo, Okota Ukam, Unit Rison, Dwabo Shi, Ludia Barishin.